တရင်ကျမီထွန်းပွဲတော်တရင်ကျလာပြီနေညာမှာအိမ်တိုင်းအိမ်တိုင်းဟာရောင်စုံမီးပုံးတွေဖျောင်းနိုင်တွေစင်မီခွက်တွေထွန်းညိပြီးမီထွန်းပွဲတော်ကိုဆင်နွှဲကြပါတယ်ဗုဒ္ဓမြတ်စွာဘုရားဟာတာရိန်တာနှစ်ပြီမှာနှစ်ဖြစ်နေတဲ့မယ်တော်ကိုမွေးကျေးဇူးဆက်တဲ့အနေနဲ့တရားဟောခဲ့တယ်မယ်တော်ကိုတရားဟောပြီးတဲ့နောက်တရင်ကျလာပြီညတာရိန်တာနှစ်ပြီကနေလူပြည်ကိုစင်တတ်တော်မူတဲ့အခါလူနဲ့မြမာတို့ကမိများဖြင့်ထွန်းညိပူဇော်ကြပါတယ်ဒီလိုမိပူဇော်ခဲ့ကြတာကိုရည်စူးပြီးမိထွန်းပွဲတော်ကျင်းပချင်းဖြစ်ပါတယ်တရင်ကျလာဟာမိုးလေကင်းလွတ်တဲ့လှဖြစ်ပြီးရာဒီဥတုဟာတာယာလှပပါတယ်ကျေးလက်မှာရှိတဲ့ရာဒူရာသားတွေဟာလည်းလေယာလုပ်ငန်းတွေအားလက်တဲ့အချိန်ဖြစ်တဲ့အတွက်သတင်းကျပွဲတော်ကိုပျော်ရွှင်စွာပါဝင်ဆင်နွှဲနိုင်ကြပါတယ်။ကျွန်တော်တို့ကျောင်းမှာသတင်းကျကျောင်းမပိတ်ခင်တည့်ရက်ကဆရာကတော့ပွဲကျင်းပတယ်။ကျောင်းဥဆရာကြီးအမှုပြုတယ်။ဆရာမတွေကိုကျွန်တော်တို့ကျောင်းသူကျောင်းသားအလုံးကယူသေးလေးစားစွာကတော့ကြပါတယ်။ကတော့နေစင်မှာပဲဆရာများဤဂုံကျေးဇူးကိုပုံမှုတဘောပေါက်ကလေးစားလာမိပါတယ်။ကျောင်းဥဆရာကြီးကဆုံးမစကားပြောပြီးတပည့်တွေကိုကျမ်းမာကြပါစေအောင်မြင်ကြပါစေဆိုပြီးသူ့ပေးတဲ့အခါကျွန်တော်တို့ဟာပေးတဲ့ဆုနဲ့ပြည့်ပါစေဆိုပြီးအလွန်ဝမ်းသာစွာနဲ့ပြန်လည်ဆုတောင်းကြပါတယ်သတင်းကြလာပြည့်နေ့နနက်မှာလူကြီးမိဘတွေဟာတီလာယူဖို့ဖုန်းတော်ကြီးကျောင်းကိုသွားကြပါတယ်ဆရာတော်ဖျားကတီလာပေးပြီးတရားဓမ္မတွေကိုဟောကြားဆုံးမတော်မူပါတယ်။ညချမ်းမှာကျွန်တော်တို့ဟာဖိုးဖွားတွေနဲ့လူကြီးမိဘတွေကိုလှည့်လည်ကြတော့ကြတယ်။ဖိုးဖွားတွေကဝမ်းသာအားရဆုပေးပါတယ်။ရေလိုအေးကြပါစေ၊ပန်းလိုမွေးကြပါစေ။လိုရာဆန္ဒတလုံးတဝပြည့်စုံကြပါစေဆိုပြီးဆုပေးပါတယ်။လူကြီးမိဘတွေကိုရိုတေလေးစားခြင်းဟာမြမယဉ်ကျေးမှုပဲဖြစ်တယ်လို့သုံးမကြတယ်။ကျွန်တော်တို့ကိုမုံပဲတရေစာများကိုလည်းကြွေးလိုက်ကြပါရယ်။ရက်ွက်ထဲမှာကုတို့ရှင်စေတနာရှင်တွေကလည်းမုံဖတ်ထုတ်နဲ့မုံစီကြော်များကိုဝေငှတယ်။ကျွန်တော်တို့ဟာမုံစားပြီးတာနဲ့အေးစေဒီအနီးမှာပြတဲ့ရုပ်သေးပွဲတော်ကိုသွားရောက်ကြည့်ရှုကြပါရယ်။မြမရိုးရာပွဲတော်တွေမှာပါဝင်ဆွနွဲရတာဟာအလွန်ပျော်စရာကောင်းလာပါတယ်။လေးကျင့်ခန်းတစ်ဂွင်းအတွင်ပေးထားသောတပ်ပုံများအနက်မှမှန်ကန်သောတပ်ပုံကိုရွေးချယ်၍ကွက်လက်တွင်ဖြည့်ပါကာကြီးလူကြီးမိဘများအားယူသေးလေးစားခြင်းသည်မြမရှင်ကွက်လက်ဖြစ်ပါသည်။ဂွင်းအတွင်တပ်ပုံများတွေထိုးကာကြီးရဲ့ပင့်ဝစနှလုံးပေါက်ကြီးနှင့်တွေထိုးကာကြီးရရဝစနှလုံးပေါက်ကြီးအဖြေမှန်တွေထိုးကာကြီးရပင့်ဝစနှလုံးပေါက်ကြီးကြီးခခွေတရင်ကျလာပြည့်နေ့တွင်ဖိုးဖားများနှင့်လူကြီးမိဘများကိုလက်ကွက်လက်ကြောကြပါသည်ဂွင်းအသွင်တပ်ပုံများလညတာလဲလရတာလဲအဖြေမှန်လညတာလဲလဲနှင့်အပါစကလုံးများဖြင့်ဝကြဖွဲ့ပြပါထွန်းညိတရင်ကျလာပြည့်နေ့မှာရောင်စုံမီးပုံများကိုထွန်းညိကြသည်ဆုတောင်းကျမ်းမများကဆုပေးသည့်အခါပေးတဲ့ဆုနဲ့ပြည့်ပါစေဟုပြန်လည်ဆုတောင်းကြပါသည်ကတော့တရင်ကျလာပြည့်နေ့ညတွင်ဖိုးဖားများကိုတွားရောက်ကြတော့ကြသည်တင်ရွယ်တရင်ကျွမီထွန်းပွဲတော်ကိုဆင်နွှဲရသည်မှာပျော်စရာကောင်းလာပါသည်။ရှင်ကျေးမှုလူကြီးမိဘများအားယူသေးလေးစားခြင်းသည်မြမရှင်ကျေးမှုပင်ဖြစ်သည်။၃အောက်ပါမိခွန်းများကိုဖြေပါကာကြီးတရင်ကျွပွဲတော်တွင်ចောင်းသားလူငယ်များသည်မိသူတို့ကိုကြောကြသည်။တရင်ကျွပွဲတော်တွင်ចောင်းသားလူငယ်များသည်ဆရာဆရာမများနဲ့လူကြီးမိဘများကိုကြောကြသည်ဖခွေကြောကြသောလူငယ်များအားဖိုးဖားများကမိတို့ဆုပေးသည်နီကြောကြသောလူငယ်များအားဖိုးဖားများကရေလိုအေးကြပါစေပန်းလိုမွေးကြပါစေလိုရာဆန္ဒတလုံးတဝ
ပြေဆုံးကြပါစေဟုဆုပေးပါသည်။ဒါငယ်ကရောကြသောလူငယ်များအားဖိုးဖွားများကမြည်တို့ဆုံးမသည်နှင့်ကရောကြသောလူငယ်များအားဖိုးဖွားများကလူကြီးမိဘများအားယုတ်တည်လေးစားခြင်းသည်မြမရှင်ကြီးမှုပင်ဖြစ်သည်ဟုဆုံးမကြပါသည်။